အခုတို့ကဟိုနှစ်ပါးပါ6နှစ်မှာတော့ကိုလက်မှတ်ထိုးဖို့တော့စဉ်းစားတယ်9နှစ်နှစ်မှာတော့မင်္ဂလာအောင်ဆွတ်ကျွမ်းမယ်ဒီနှစ်ကုန်ပိုင်းလောက်မှာတော့ဒီကတော့မင်္ဂလာဆောင်ဖို့ကတော့ပတ်စံရှားအောင်ပါမလို့အဲညစလုံးချမ်းသာနေတယ်မှာမဟုတ်ပါလားဟုတ်လားဒါပေမဲ့ဟိုပတ်စံရှားအောင်ပါလေယောက်ျားပတ်စံရှားအောင်မယ်ဆိုတော့မိမယူပတ်စံရှားအောင်ပါပါဒါပေမဲ့ကိုမဖုံးကွယ်ထားခြင်းမူတာဒီ
ကိုယ့်ရဲ့ ကိုကိုချစ်တယ်လို့သူ့ကိုချစ်ပြီးတဲ့အတွက်လည်းကျွန်တော်အရန်ဝမ်းသာပါတယ်ပီတိဖြစ်ပါတယ်ဒါပေမဲ့လူတိုင်းလူတိုင်းကတော့ဟိုခုပြောသလိုပေါ့နော်ကိုကိုလည်းလူတရာမှာတရာလုံးတော့ချစ်နိုင်မယ်ဆိုတော့တော့မရှိပါဘူးကျွန်တော်လူတရာလုံးချစ်ပါလို့လည်းကျွန်တော်ပြောချင်ပါဘူးလူတရာမှာခုနှစ်ဆယ်လောက်50လောက်ချစ်ရင်လည်းကျွန်တော်ကျင်တတ်ပါတယ်ဒါဒါရောင်ရဲတယ်ဆိုတဲ့စိတ်လို့ကျွန်တော်ပြောရမှ
จีนได้ดูชิมไหมจีนได้ดูชิมไหมฮัลโหลใจได้ดูชิมไหมใจได้ดูชิมไหมแต่แม่กูก็คอมเมนต์นี่มากูพะบาร์เลยกูตู้เล็กชิปปี้จ้าเลยลิซ่าจ้าเลยแต่แกกูวันตาบาร์เลยแต่แกกูเล็กจีซูมีอะไรเต็มมาเลยตู้ก็จะน้องประมาณมีอะไรนั่นแหละมูรีปีบาร์เลยแต่เนี่ยเราจะน้องอย่าไปได้ดีบอลเลยตู้มีอะไรกูยิ่งไปมูรีดีจูซีเดอไอ้ตัวเล็กจะน้องตู้กูยิ่งเชียร์พี่ดาบาร์ดีก็ตู้ก็จะน้องถ้าเรามีอะไรยิ่งจะมูรีชิบาร์เลยตู้บา
ပြောတယ်ပါသူ့ကိုကိုမကောင်းပြမဲ့ဆိုလို့ရှင်ကိုကကောင်းလို့လားကိုကဘယ်လောက်ထိ 100% တန်ရှင်းနေလို့လဲပြင်းစုံနေလို့လဲဒါပေမဲ့ဘလို့ပဲဖြစ်နေပါစေပစ္စုပစ္စုပန်ဘဝမှာအကောင်းဆုံးဖြစ်အောင်ဖြစ်နေမယ်ဆိုလို့ရှင် right okay ဒီပြီကျွန်တော်ဘာမှမကြည့်မနေနဲ့အတိတ်ကအတိတ်ပဲတငယ်သားယူစီရရှိတော့ယူရမှာပေါ့လေဟုတ်လားအတိတ်ကိုကြီးပဲဟာမင်းကိုကိုအရင်တော့ပြောခဲ့တဲ့ခါရှိပဲလူဒီရောက်မှားသွားတဲ့လူဒီရောက် second chance ဆိုတာမရှိပါဘူးလားအေးဟုတ်လား second chance ဆိုတာပေးသင့်ပါတယ်မှားရင်တသက်လုံးမှားသွားတော့မှာလားစိုးရင်တသက်လုံးစိုးသွားတော့မှာလားမဖြစ်ပါနဲ့ဟုတ်လားသူ့မှာအမှားကိုသိပြီးတော့ပြင်ဆင်တဲ့စိတ်ရှိသွားရင်အမှန်ဖြစ်လာမှာပဲအဲ့တော့သူ့ကိုသာအခွင့်အရေးပေးလိုက်ပါ second chance လူဒီရောက်အခွင့်အရေးပေးလိုက်ပါအဲကျွန်တော်လည်းဒီတိုင်းပါပဲကျွန်တော်လည်းမှားခဲ့တဲ့ဟာတွေရှိတယ်သူ့မှာလည်းသူမှားခဲ့တဲ့ဟာတွေရှိမှာပဲဟုတ်လားဒါပေမဲ့သူ့ကိုလည်းအမှားပြင်ဆင်ခွင့်လေးတွေသူပေးလို့ရတယ်ကိုလည်းဒါအဓိကတော့ကိုကိုနားလဲတဲ့အတွက်ကိုသူ့ဘောသူ့ဘောမှာအများကြီးကိုချစ်တာပါအဲသူလည်းကိုကိုအရင်ချစ်တယ်ဘာလို့ဆိုငငယ်ကလေးကတန်ရုံးစင်လေးတွေရှိတယ်တချို့ဆိုလို့ရှိရင်ပြောကြပါသူနဲ့ကိုနေရလွန်ခဲ့တဲ့20လောက်ကမော်ဒယ်စဖြစ်ကလေးကသူနဲ့ကိုနေကြိုက်ပြီးတော့2နှစ်လောက်ကြိုက်တယ်ဗောလေကြိုက်ပြီးတော့အချောင်းမျိုးမျိုးကြောင့်꿰သွားတယ်꿰သွားပြီးနောက်ပိုင်းမှာ17နှစ်လုံးလုံးကိုနေသူနဲ့မတွေ့ဘူးပြန်ထွက်လာပြီးတော့ပြန်တွေ့တာတော့မှ2-3လလောက်ပဲရှိသေးတယ်ဒါပေမဲ့ယူဖို့ဒီကိုလေးစဉ်းစားထားတယ်ကိုတဲ့အများကြီးသူ stable ဖို့ဖြစ်တယ်ဟာကိုကလက်တွဲပေါ်ဖြစ်နေတော့မှကိုဒီရလိုက်ပြီဆိုလို့ရှင် तू ဟာကိုတက်အေးပါတဲ့နေရာနဲ့ရောက်တဲ့နေရာမှာကိုရောက်သွားပြီလေအဲ तू ဟာဟိုကိုတက်အများကြီးအကြံဉာဏ်တွေပေးနိုင်တယ်ဟိုဟာမျိုးတွေရှိတယ်လေအဲတခုခုကိစ္စတခုလုပ်မယ်ဆိုလို့ရှင် तू နဲ့ကိုနဲ့အမြဲတမ်းတိုင်မြင်တယ် तू လည်းကိုပေါ်မှာအမြဲတမ်းတိုင်မြင်တယ်မဖုံးခွယ်ဟိုကိုလည်းအစကတည်းကကွာပွန့်ပွန့်နေတယ်တမသူနဲ့ပွန့်လင်းတယ်အဲ့ပွန့်လင်းတဲ့ဟာလေးတွေချိန်တဲ့ဟာလေးတွေရှိတယ်အများကြီးရေးပါပါလေဟုတ်သူမှာသူကလည်းသူရင်ဆိုင်ဖြတ်တန်းခဲ့ရတဲ့ဟာတွေရှိခဲ့ပြီးတော့သူကြောက်သွားတဲ့ဟာမျိုးတွေလည်းရှိမှာပေါ့နော်အဲ့လိုပါဒီသူကဘာသာရေးအရင်လုပ်တယ်ဟိုကြည့်လိုက်လို့ရှင်တရားနာနေတာတော့အဲ့လိုမျိုးတွေလောလောကျွန်တော်လည်းသာတွေ့လို့ရှိကျွန်တော်ကငရဲတော်ကြီးမလားတော့အဲ့လိုတော်ပြောနေတာဒါပေမဲ့မဟုတ်ပါဘူးငရဲသူငရဲကြီးနေကလာမှသူ amazing show amazing show တဲ့သူခေါ်နေကြတယ်ဒါပေမဲ့သူ့ဘုံသူ့ကြည့်ရတာသူပြောနေတာပါအဲ့ရသူငယ်ချင်းတွေကသူ့ကိုစိတ်ချမ်းသာစေချင်တာလေဟုတ်လားဟိုကျွန်တော်ထင်ပါတယ်သူလည်းစိတ်ညစ်ခဲ့ရတဲ့ဟာတွေလည်းရှိမှာပေါ့ဒါသူပြောပြတဲ့ဟာမျိုးတွေရှိမှာပြောပြတဲ့ဟာမျိုးတွေရှိမှာဒါကိုကြည့်ရင်သိပါတယ်သူငယ်ချင်းတွေအပေါင်းအသင်းတွေကသူ့ကိုဝမ်းသာစေချင်တယ်စိတ်ချမ်းသာစေချင်တယ်လေအခုသူပြောနေတယ်ဆိုတော့လည်းသူငယ်ချင်းတွေကဝမ်းသာကြပါတယ်ပီတိဖြစ်ကြပါတယ်ဟုတ်
ไม่รู้เช่นจันทร์น้อยก็มาเลี้ยวเลยจันทร์น้อยจันทร์น้อยว่าเช็ดตัวเลี้ยวเลยเช็ดปีจ้าบาลเลยจันทร์น้อยเพราะฉะนั้นมาเลยปริตติจิโกจันทร์น้อยพี่นี่จะสกัดชีพอะไรจันทร์น้อยที่อันนี้เป็นยานลูกกูชิสับบีรออยู่ตัวตาจูจูซานะจันทร์น้อยลูกตัวมาบ้าจันทร์น้อยเย่จูซับมูรีกูเลยพี่ก็รู้ยาวคุยนี่เลยจันทร์น้อยปีจ้าบาลปีรู้คุยนี่ยาวเลยสุดทางปีจ้าบาลเลยจันทร์น้อยเพราะฉะนั้นมาเลยคุยยาเกลือจูซับพี่ก็เลยหาดีกูเลย